မင်းဘာလို့မှလဲ F အဲ့ဒီအချိန်မှာပဲ F ရဲ့ငယ်တငယ်ချင်း Carrier ကတခုခုကိုသတိပြုမိသွားတယ်သူကအထက်မှာရှိတဲ့ကြောက်တုံးကြီးတွေကိုတီချကြည့်ပြီးပစုံစုံကြီးကိုတတ်ဖို့အစီအစဉ်တစ်ခုချက်ချင်းဆွဲလိုက်တယ်ငါတို့တိုက်ရမယ်အခုချိန်မှာငါတို့ဘက်ကအသာစီးရနေတာတွေအများကြီးရှိတယ်ပန်းပဲစရာသုံးနေတဲ့ကိရိယာတွေကိုကြည့်ပြီးသူအကြံရသွားတာပါငါ့ကိုရှည်လျားတဲ့မောင်းတံတစ်ခုကပေးငါတကဘာလုံးကိုလုခတ်ပြနိုင်တယ်လို့သူကဆိုတယ်အဲ့ဒီနောက်သူကတက်သားတိုင်းတွေကိုစုစည်းပြီးအဲ့ဒါတွေကိုမောင်းတံအဖြစ်သုံးကအေးရမြကြောက်တုံးကြီးတွေကိုမိစ္ဆာကောင်းပေါ်ရောက်အောင်တွန်းတင်လိုက်တယ်ကြောက်တုံးတွေလိန်ဆင်းသွားပြီးအဲ့ဒီကောင်ကိုဂျေမို့သွားအောင်လုပ်ဖို့ပါဒါကယူရှင်းပေပဲအလွန်ကောင်းမွန်တဲ့အကြံစီတစ်ခုပါဒါပေမဲ့ဒီလိုခွန်းမတဲ့တတဝါမျိုးကိုအနိုင်ယူဖို့ဆိုရင်ကြောက်တုံးအလုံးတပြိုင်နက်တည်းကြမှာတာထိထိရောက်ရောက်အကျိုးသက်ရောက်မှုရှိပါလိမ့်မယ်ဖန်ကတော့ဒါတခုတည်းနဲ့တင်အဲ့ဒီကောင်ကိုအပြတ်ရှင်းနိုင်ပါမလားဆိုတာမသေးချာဖြစ်နေတော့လို့အလုံးကမောင်းတန်တွေကိုစူပေါင်းသုံးလိုက်တဲ့အခါကြောက်တုံးတွေကပဇွန်ဆုံးကြီးစီကိုလိမ့်ဆင်းသွားကြတယ်ပဇွန်ဆုံးကြီးတစ်ခုခုမားနေပြီဆိုတာသိလိုက်တဲ့အချိန်မှာတော့ကြောက်တုံးတွေကသူ့နားကိုရောက်နေပြီဖြစ်ပြီးသူ့ခေါဘော်ကိုအရှိန်နဲ့ကြာရောက်သွားပါတော့တယ်ဒါပေမဲ့အန်အောစရာကောင်းတာကကြောက်တုံးသုံးတုံးကသူ့ကိုတတ်ဖို့မလုံလောက်ခဲ့ဘူးကြောက်တုံးတွေကသူ့လေအပြင်ဘက်အခွန်ကိုပဲခွဲနိုင်ခဲ့ပြီးသူ့ကိုဒေါသတကြီးဖြစ်သွားစေတယ်ဒါကိုမြင်တော့ F ကလူတိုင်းကိုကြံတဲ့ကြောက်တုံးတွေမြန်မြန်လိန်ချဖို့အော်ပြောလိုက်တယ်ဒါပေမဲ့အချိန်နှောင်းသွားပြီဆိုတာဖန်ကသိလိုက်တယ်တာမန်လူတွေကကြောက်တုံးကြီးတွေကိုအရှိန်ဟုန်နဲ့မသုံးနိုင်ကြဘူးလေဒါကြောင့်သူက FC ကိုသူ့ရဲ့ကောင်းကြီးတစ်ခါထပ်ပို့လိုက်ပြန်တယ် F ရဲ့ကိုယ်တဲကိုခွန်အားတွေရောက်လာတာနဲ့သူကကြောက်တုံးတုံးကိုလေတဲ့အထိမြောက်တင်လိုက်တယ်သူ့ရဲ့စစ်မှန်တဲ့ကိုယ်ကာယခွန်အားကိုသုံးပြီးနောက်ထပ်ကြောက်တုံးကြီးတွေကိုအောက်ကိုပစ်ချလိုက်တယ်ပဇွန်စုံကြီးကလိန်ဆင်းလာတဲ့ကြောက်တုံးတွေကိုရှောင်နိုင်မှန်းသူသိတယ်ဒါကြောင့်သူကိုယ်တိုင်အောက်ကိုဆင်းသွားပြီးအဲ့ဒီကောင်ရဲ့အာယုံကိုလွှဲဖို့ဆုံးဖြတ်လိုက်တယ် F ကကြောက်ဆောင်အစွန်းကန်ကြီးခုန်ချလိုက်တယ်စက္ကန့်တိုင်းမှာသူ့ရဲ့ခွန်အားတွေကတိုးနေတာပဲအဲ့ဒီနောက်သူ့ရဲ့လမ်းကိုမိစ္ဆာကောင်းစီတဲ့တဲ့ပေးပေါက်လိုက်တယ်လမ်းကြောင်းအာယုံပြန်သွားတဲ့အတွက်ပဇွန်စုံကြီးဟာအထက်မှာကျလာတဲ့ကြောက်တုံးတွေကိုရှောင်ဖို့အချိန်မရလိုက်ဘူးပထမကြောက်တုံးထိမှန်သွားတာနဲ့သူဟာပြန်လဲတိုက်ခိုက်နိုင်စွမ်းမရှိတော့ဘူးဒုတိယကြောက်တုံးကတော့အဆုံးစီလိုက်သွားတယ်ဖန်က F ရဲ့လိုရက်ကိုအရန်သဘောကျသွားတယ်ဒီအမဲလောက်ကရာခိုင်နှုန်းအောင်မြင်သွားပြီအဲ့ဒီချိန်မှာပဲအကြောင်းကြားမှုတစ်ခုတက်လာတယ်မင်းရဲ့မျိုးနွယ်ကအန်ဒီယေရှိတဲ့ရှီဦးအခွင့်မှာမိစ္ဆာကိုတတ်နိုင်ခဲ့ပြီဆိုပြီးဖန်ကအမဲလုပ်တဲ့အတွက်ဆုလာကိုရရှိသွားတယ်အဲ့ဒါကသူ့အစားကတည်းကရကျင်နေတဲ့ရေယာပဇွန်စုံကြီးရဲ့အနှစ်သာစားတယ်လက်တဖူကြီးဒီရိုက်ကင်တရိုက်မှာရေမျက်စီကရှိကြတယ်ယုံကြည်မှုအမတ်တွေကိုအသုံးချရုံနဲ့မရှိသေးတဲ့အရာတွေကိုဖန်တီးနိုင်ပေမဲ့အထူးကုန်ကျန်းတွေလည်းလိုအပ်တတ်တယ်ဒီအနှစ်သာစားနဲ့ငွာတရှိတတော်တစ်ခုကိုဖန်တီးနိုင်တယ်လို့ဖန်ကတွေးလိုက်တယ်သူ့ရဲ့တရှိပုံတစ်ခုတည်းနဲ့ဖယားသခင်ရဲ့သတင်းစကားကိုဖြန့်ဝေပေးနိုင်မဲ့တရှိတတော်တစ်ခုဖြစ်လာမှာအကယ်၍ဒါကိုအစိတ်မြင်တင်လိုက်တယ်ဆိုရင်နတ်တမန်တို့ကိုပါတို့အဖြစ်အောင်အဆင့်တက်သွားနိုင်တယ်ဖန်ကတော့ဒီဖန်တီးမှုနည်းကိုမူလဂိမ်းမတိုင်းအလုပ်လို့မလုပ်ဘူးဆိုတာကိုမသိကြဘူးတစ်ချိန်နဲ့မှလည်း Carrier ကအဲ့ဒီတတော်ကြီးရဲ့ခန္ဓာကိုယ်ကိုလေ့လာနေပြီသူကခြေတစ်ချောင်းကိုဆွေးကြည့်တယ်အကယ်၍ဒီမိစ္ဆာသားကစားလို့ရမယ်ဆိုရင်မျိုးနွယ်ကွက်အတွက်အစားအစာရိခအများများရမှာပါစမ်းသပ်ကြည့်လိုက်တဲ့အခါ Carrier ကစားလို့ရတယ်လို့အတည်ပြုပေးလိုက်တယ်ဒါပေမဲ့အနက်အထက်ကမကောင်းတဲ့အတွက်ပြင်ဆင်မှုအချို့တော့လိုအပ်မှာပါအဲ့ဒီချိန်မှာပဲအနီးနားကကြောက်တုံးတွေမှာပေါက်နေတဲ့ဆေးဝက်ပြင်းအချို့ကိုသူတွေ့သွားတယ်အနက်ပြောက်ဖို့ဒီအပင်တွေကိုသုံးမယ်ဆိုရင်အရသာကပိုကောင်းလာလိမ့်မယ်ဆေးဝက်ပြင်းတွေနဲ့ရိုးရှင်းရှင်းလင်းပြင်ဆင်လိုက်တဲ့အခါမိစ္ဆာသားကတကယ်ကိုစားလို့ကောင်းသွားတယ်အဲ့ဒီနောက်မှာ Carrier က F ရဲ့မျိုးဆက်အမေဟန်ကိစ္စကိုစတားဆာလာတယ်ခေါင်းဆောင်တယောက်အနေနဲ့နောင်ရေးအတွက်အစီအစဉ်ရှိတဲ့တယ်လို့သူယူဆတယ် F ကဒီမေးခွန်းကြောင့်အံ့ဩသွားတယ်ဒါကသူတခါမှအလေးနဲ့မစင်စားခဲ့ဘူးတဲ့ကိစ္စပဲအဲ့ဒီနောက် Carrier ကမင်းကအလေးနဲ့မစင်စားဘူးဆိုရင်ငါအတွက်ကြတာဘလို့လဲလို့ဖိအားပေးမေးမြန်းလိုက်တယ် F ပြန်ပြေဖို့တော့မှာပဲအနီးနားမှာတောက်ပနေတဲ့ရွှေရောင်တစ်ခုခုကိုတတိထားမိသွားတယ်အဲ့ဒါကတင်ဂရီတာနေအများကြီးပါတဲ့တက်ထားပြားကြီးပါဒါဟာမိစ္ဆာကောင်ရဲ့ကြောဘော်ကနေပြုတ်ချအကြံခဲ့တဲ့တာထိရမယ်ဒါကရွှေပဲငါလဲသွားနေရဲ့ဘဝမှာဒါကိုတခါမြင်ဘူးတဲ့ဘလောက်ကအချိန်ကုန်သွားမှစေရွှေရဲ့အယောင်ကဘယ်တော့မှမပြောင်းလဲသလိုပျက်စီးသွားတာမျိုးလည်းမရှိဘူးဆိုကြတယ် F ကရွှေပြားလေးကိုကိုင်ပြီးအသွေးနာနေတယ်ဒီကဘာပေါ်မှာအရာရာတွေကတေးကျဲပျက်စီးပြောက်ကွယ်သွားကြတာကြီးဘာမှထာဝရမတည်မြဲဘူးဒါပေမဲ့ဒီရွှေကတော့မပျက်စီးဘူးဆိုလိုတာကဒါကိုဖန်တီးခဲ့တဲ့သူကအရေးကြီးတဲ့တခုခုကိုထိမ့်သိမ်းဖို့စူးစမ်းခဲ့တာပဲဖြစ်ရမယ်မကြခင်ရတော့ရောက်သွားတယ် F ကကြောက်တုံးပေါ်မှာထိုင်ပြီးရွှေပြားလေးကိုကြည့်နေတော့မယ်ဒီထဲမှာကြီးမားတဲ့လူရွယ်ချက်တစ်ခုရှိနေတယ်ဆိုတာသူသိတယ်အဲ့ဒီချိန်မှာပဲအနီးနားကအတန်တစ်ခုကသူ့အာယုံကိုဆွဲချောင်သွားတယ်ပိုးမွေးတဲ့ချို့ကသမင်းတေကောင်တစ်ခုကိုဝိုင်းနေကြတာတစ်ခုခုကိုတသေးပါချဲနေချင်းတလို့ပဲပိုးမွေးရဲ့လှုပ်ရှားမှုကရွှေပြားပေါ်မှာအမတ်တန်းတွေနဲ့တော်တော်လေးစင်တော်နေတာကို F ကသတိထားမိသွားတယ်ပိုးမွေးရဲ့အချက်လက်အတိုင်းသူကရွှေပြားပေါ်မှာလက်နဲ့ပွက်တက်လိုက်တဲ့အခါထဲထဲဝင်ဖုံးကွယ်ထားတဲ့လူရွယ်ချက်တွေပေါ်လာခဲ့ပါတယ်နောက်တစ်နေ့မနောက်မှာတော့ F ဟာကဲတဲ့စီတက်ထွားပြီးသူရှာဖွေတွေ့ရှိတာတွေကိုမျှဝေလိုက်တယ် F ကတင်ဂီတာတစ်ခုကိုဆွဲပြလိုက်တယ်ဒီတင်ဂီတာကငါ့ကိုကိုစားပြုတဲ့နောက်တစ်ခုကမင်းကဲတဲ့ကိုစားပြုတယ်ဒါကအမျိုးသားနဲ့အမျိုးသမီးကိုဆိုလိုတာပဲသူတို့ကြားထဲမှာညီမျှချင်းလက္ခဏာထည့်လိုက်ရင်အဓိပ္ပာယ်ကလက်တွဲဖောက်ချလာတာပဲဒါကဲတဲ့ရဲ့မိခွန်ကို F ပေးလိုက်တဲ့အဖြစ်ပါပဲဒီလိုမျိုးအစစ်မြင့်အသွေးခေါ်တွေပေါ်ပေါက်လာဖို့ကပုံမှန်အားဖြင့်မျိုးဆက်ပေါင်းများစွာကြားတတ်တယ်ဒါပေမဲ့အခုတော့အမျိုးနွယ်စုရဲ့အစောပိုင်းကာလမှာပဲဖြစ်ပျက်နေပါပြီဒါဖန်တော်တော့အလွန်ကြီးမားတဲ့အားသာချက်တစ်ခုပဲဖြစ်ပါတယ်အခုချိန်မှာပုတ်တင်မျိုးလူသားမျိုးနဲ့ဆိုတာပျော်ပွဲရွှင်ပွဲကျင်းပနေကြတယ်အပြင်ကြည့်ရင်တော့တာမန်အမဲလိုက်ပွဲအောင်မြင်တဲ့စားတောက်ပွဲလို့ထင်ရပေမဲ့တကယ်တော့ဒါဟာသူတို့ရဲ့မင်္ဂလာဆောင်ပွဲကျင်းပပုံပါပဲအကြီးဆုံးတောင်းကောင်ကိုဖမ်းဆီးပြီးမိမိနှစ်သက်တဲ့လူကိုပေးရတာပါ
fan ကတော့ဒီပုတ်တင်ညိုလူသားနှစ်ယောက်ဟာမျိုးနွယ်စုကိုဘလို့အနာဂတ်မျိုးစီခေါ်ဆောင်သွားမလဲဆိုတာကိုမျှော်လင့်ချက်အပြည့်နဲ့စောင့်ကြည့်နေတယ်။ရန်အနေငယ်ကြလို့အစားအစာရေးခါတဲ့အဆင်ပြေသွားတဲ့အခါ F ဟာရှေ့ဆက်ဖို့ပြင်ဆင်ပါတော့တယ်။သူက Goblin ခေါင်းဆောင်ကိုခင်ဗျားတို့ဒီမှာပဲဆက်နေလို့ရပါတယ်။ Andy ကလုံးဝမရှိတော့ပါဘူးလို့ပြောလိုက်တယ်။ Goblin ခေါင်းဆောင်ကအရန်ကိုကျေးဇူးတင်နေပါတယ်။မင်းတို့ရဲ့အကူအညီမှာမပါရင်ငါတို့ဒီဖုံးဆုံးမြေမှာလမ်းပြောင်းနေကြမှာပါလို့ဆိုပြီးသူ့ရဲ့သားလေးနဲ့မိတ်ဆက်ပေးပါတယ်။ဒီကလေးကဒီပဝင်းကျင်အကြောင်းကိုကောင်းကောင်းသိတယ်။ဒါကြောင့်မင်းတို့ကိုလမ်းပြဖို့သူ့ကိုထည့်ပေးလိုက်မယ်။တောအုပ်ထဲမှာဒရိတ်ဆန်တွေနဲ့ထောင်ချောက်တွေအများကြီးရှိတယ်တဲ့။မင်းကပြောင်းထားပြီးပုတ်တင်ညိုလူသားမျိုးနွယ်စုဟာမြေပြင်ပေါ်မှာထူးခြားတဲ့အမှတ်အသားတွေကိုတွေ့လိုက်ရတယ်။ဒါဟာသူတို့ပထမဦးဆုံးမြင်ဖို့တဲ့အမှတ်အသားတွေဖြစ်လို့အတွေ့အကြုံရှိတဲ့ဝါနာစီသွားမေးကြတယ်။ဝါနာကဒါကိုချက်ချင်းမှတ်မိသွားတယ်။ဒါတွေကဖားလူသားတွေရဲ့အမှတ်အသားတွေပဲ။ဖားလူသားထဲမှာလူကောင်းရောလူဆိုးရောရှိတတ်ပြီးအားလုံးကလျင်ပြန်ကြတယ်။သူတို့ကကင်းထောင်တွေကိုအာယုံခံမိပုံရတယ်။ဆိုလိုတာကသူတို့အရင်ကလည်းစစ်ပွဲတွေဂျုံဘူးတယ်ဆိုတဲ့အဓိပ္ပာယ်ပါပဲ။ဒီအမှတ်အသားတွေအရအသေးဆုံးဖားလူသား9ယောက်လောက်ထိကိုဖြတ်သွားတာပဲ။သူတို့မျိုးနွယ်စုကငါတို့ထက်တောင်ပိုကြီးနိုင်တယ်။ F ဟာအရင်ဆုံးစမ်းကိုပြန်ဖို့ဆုံးဖြတ်လိုက်တယ်။စမ်းပြန်ရောက်တာနဲ့သူကစမ်းရဲ့အရွယ်စားကိုနှုတ်ဆက်ချက်လိုက်ပြီးကင်းထောက်တွေနဲ့နဲဘောစလုံးကျုံကြီးတွေကိုတိုးမြင်လိုက်တယ်။အလုတ်တာဝင်တွေကိုလည်းစနစ်တကျခွဲခြားပြလိုက်တယ်။အခြားမျိုးနွယ်စုတစ်ခုကသူတို့ကိုအမှောင်ထဲမှာစောင့်ကြည့်နေနိုင်တယ်ဆိုတာ FD နေတာပါ။စမ်းကိုကခြားနေရာတစ်ခုစီရွေပြောင်းနေတဲ့ရက်တွေးကြလဲဖားလူသားတွေဘက်ကတိုက်ခိုက်ကမျိုးမရှိခဲ့ပါဘူး။အဲ့ဒီချိန်မှာသူတို့ကမျိုးနွယ်စုပိုင်းကိန်းကိုလွှတ်တဲ့ပစ္စည်းတွေကိုစုဆောင်းကြတယ်။ဒီချက်ပေါ်မှာတော့ fan ကယုံကြည်မှုရှိနေပါတယ်။အခြားကစားသမားတွေတောင်တလောက်ကောင်းကောင်းလုပ်နိုင်မှာမဟုတ်ဘူး။ပုတ်တင်ညိုလူသားမျိုးနွယ်စုဟာစနစ်တကျလေ့ကျင့်မှုတွေစတင်ယုံတည်မကပြောင်းလဲလာတဲ့ယာတီဥတို့ရဲ့အညီသူတို့ရဲ့နေအိမ်ရဲ့နေထိုင်မှုတွေကိုပါအလင်းဆုံးပြောင်းလဲနေပါတယ်။အော်စီအကောင်းဆုံးကတော့သူတို့ကစာရေးသားခြင်းဆိုတဲ့အယူအဆကိုအញ្ញံဆုံးအခြေချနိုင်တာဖြစ်ပါတယ်။ဒီသင်္ကေတစလုံးတွေဟာမျိုးနွယ်စုဝင်တွေကြားမှာပြန့်ထက်လာပြီးဖြစ်ပါတယ်။အရင်ကသုံးခဲ့တဲ့အမဲလိုက်အမတ်သားတွေကိုဒီသင်္ကေတစလုံးတွေနဲ့ပေါင်းပြီးသူတို့ကမြေပုံတစ်ခုကိုပေါင်းဖန်တီးလိုက်ကြတာပါ။ဒါ့အပြင်လူတိုင်းရဲ့နေစဉ်လုပ်ငန်းတွေကိုမှတ်တမ်းတင်တွေစတင်လုပ်လာကြတယ်။ဒါကအလုပ်တွင်ခြင်းမှုကိုမြင့်တင်ပေးုံတင်မကမျိုးနွယ်စုရဲ့စုစုပေါင်းရီခါထွေရမှုကိုပါတိုးတက်ပေးလိုက်တယ်။ဒါဟာယဉ်ကျေးမှုနယ်မှာတကယ်ကိုကြီးမားတဲ့ခုံပြန်ကျော်လွှဲမှုတစ်ခုပဲ။အဲ့ဒီအချိန်မှာပဲတခြားတစ်ဖက်မှာဂျိုင်းကောင်အုပ်တွေဟာဆက်တိုက်တိုးကွာနေပါတယ်။ fan ရဲ့ insert ဆုံးဟာအခုနဲ့ level 4ကိုရောက်နေပါပြီ။အရှင်ကအိမ်မက်တပါမမက်ခဲ့ဘူးတဲ့ဖွင့်ဖြူအချိန်အောင်ပါ။တခြားတိုက်တီတွေမှာလည်း insert ဆုံးကအလင်းပြန်တိုးပွားနေတယ်။မာဒီလိုအခွင့်အရေးကိုအခွင့်ကောင်းမယူသင့်ဘူးလားလို့ fan ကတွေးမိပါတယ်။ F ရဲ့ကိုပိုင်အရေးချင်းနဲ့မျိုးနွယ်စုရဲ့စုစုပေါင်းအင်အားကအခုဆိုရင်ပြန်မြထက်ကျွံလွန်းနေပါပြီ။ဒါပေမဲ့ဒါကအစပဲရှိသေးတယ်။ဘာလို့လဲဆိုတာနောက်ထပ်လာမယ့်အရာတွေကအခုထိရှင်းခေဆန်းရခဲ့တဲ့ထက်ပိုပြီးအန်ဒီရများလို့ကအဲ့ဒီချိန်မှာပဲ Jack က FC ကိုအလောတာပြေးလာတယ်။ဖားလူသားတွေငါတို့တကားဘော်ကိုရောက်နေပြီ။ခဏကြာတော့ဖားလူသားအစုတစ်ခုကဆိုင်းရဲ့အဝင်ပါကိုရောက်လာတယ်။အတူတူငင်းချမ်းချက်အနီးလုံးကျုံစည်းဖို့ကတိပြီး F ကကိုယ်တိုင်သွားရောက်ကြိုးဆိုလိုက်တယ်။ဒါပေမဲ့သူတို့ကိုမြင်လိုက်တဲ့အခါမှာ F ရဲ့စိတ်ထဲမှာအထူးထမ်းတာမျိုးတစ်ခုကိုသတိထားမိတယ်။ဘာလို့လဲဆိုတော့ဖားလူသားအစုကြမှာပုတ်တင်ညိုလူသားအချို့လေဒေးတွေ့လိုက်တာဖြစ်လို့ပါ။ဒါကိုကြည်ချင်းကအချင်းကြီးတစ်ခုခုမားနေတာကို F နားလေသွားတယ်။သူတို့တကယ်ပဲငင်းချမ်းရေးစာချုပ်ချုပ်ပေါ်လာကြတာလား။ဖားလူသားတယောက်ကရှေ့ထွက်လာပြီးသူကိုသူမိတ်ဆက်ပေးတယ်။ငါတို့မျိုးနွယ်စုရဲ့ great leader Ryan နဲ့သား Shaq ပါမင်းတို့လူသားတွေနဲ့ရန်တွေခွဲဖို့ငါတို့မှရည်ရွယ်ချက်မရှိပါဘူး။ F လည်းရင်ကြေးပဲပြန်ပြောတယ်။ငါတို့ပုတ်တင်ညိုလူသားမျိုးနွယ်စုလည်းခင်ဗျားတို့ကိုစန့်ကျင်ဖို့ရည်ရွယ်ချက်မရှိပါဘူး။ဒါပေမဲ့ဖားလူသားတွေဒီကိုလာရတဲ့အကြောင်းရင်းကတော့ပုတ်တင်ညိုလူသားမျိုးနွယ်စုဟာသူတို့ရဲ့နေမီထဲမှာရောက်နေတာလို့ပြောကြတယ်ပါ။